ပြည်သူနယ်မြေနေပြည်တော်ဆရာသီရီမျိုးနဲ့ပြန်ကြားရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလူငယ်နှင့်အကစားအသိပညာပေးတော်ရှိုးကိုလူမှုအခြေပြုဗဟိုဌာန Community Center ခမာ၌ယနေ့မွန်လွယ်ပိုင်းကကျင်းပခဲ့ပါသည်အဆိုပါတော်ရှိုးတွင်လူငယ်တွေအတွက်နေရာသီမှဖွင့်လှစ်မီအကစားဆိုင်ရာသင်တန်းနှင့်အကစားပြိုင်ပွဲများအကြောင်းကိုကြည်ကြဲပြတ်မြတ်သိရှိစေရန်ရည်ရွယ်၍ဇီယာသီရီမျိုးနယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါက်တင်မြင့်မွန်နှင့်ဇီယာသီရီမျိုးနယ်အကစားနှင့်ကာယပညာဦးစီးဌာနမှမြို့နယ်တာဝန်ခံဦးရဲရင်အောင်တို့ကဆွေးနွေးဆောင်ရွက်ခဲ့ပါသည်ကျွန်တော်ကတော့ဇီယာသီရီမျိုးနယ်အကစားနှင့်ကာယပညာဦးစီးဌာနမြို့နယ်တာဝန်ခံဦးရဲရင်အောင်ဖြစ်ပါတယ်ယနေ့ပြင်ပတဲ့အစီအစဉ်ကတော့ဇီယာသီရီမျိုးနယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြုလုပ်တဲ့လူငယ်နှင့်အကစားဆိုင်ရာကိစ္စရဲ့အစီအစဉ်ဟိုတက်ရောက်ဆွေးနွေးခြင်းဖြစ်ပါတယ်ကျွန်တော်ဆွေးနွေးခဲ့တဲ့အကြောင်းအရာလေးတွေကတော့ဒီဟိုကျွန်တော်တို့ဒီလူငယ်တွေအတွက်နေရာဒီသင်တန်းတွေဖွင့်လှစ်ပေးဖို့အစီအစဉ်လေးတွေရဲ့နောက်ပြီးတော့ဒီလူငယ်တွေအတွက်မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့အဲကျွန်တော်တို့ဒီအာကာသနဲ့ကာယပညာဦးစီးဌာနတို့ကျင်းပပြုလုပ်မယ် U50 League ပြိုင်ပွဲအဲကိစ္စရလေးပြောကြားပေးတာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီနေပြီးတော့ကောင်စီအနေနဲ့ဒီတိုင်းဒေသကြီးနဲ့ပြည်နယ်ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ဖို့အတွက်ဒီမြို့နယ်ပြိုင်ပွဲပြုလုပ်မဲ့ကျင်းပမဲ့အစီအစဉ်လေးနောက်ပြီးတော့တိုင်းနဲ့ပြည်နယ်တွေကိုဝင်ရောက်ဖို့အစီအစဉ်လေးတွေကိုဟိုပြောကြားပေးခဲ့တာဖြစ်ပါတယ်ဒီကျွန်တော်တို့ဇာတိတိမျိုးနယ်အာကအနေနဲ့ကျင်းပမယ်ဒီဟိုတင်တန်းဖွင့်လက်မဲ့မြန်မာဒီတင်တန်းတွေကိုတော့ကျွန်တော်အခုအာကသနီ9နီးနဲ့ကျင်းပဖို့ရှိပါတယ်ဒီ9နီးကိုကျင်းပဖို့အတွက်ကျွန်တော်တို့ဟိုတက်ရောက်လို့တဲ့ဒီចောင်းသားចောင်းသားတွေလူငယ်ចောင်းလူចောင်းသားတွေလူငယ်တွေအနေနဲ့ကျွန်တော်တို့ဒီမျိုးနယ်စီမံဥပဒေကောင်စီဒီဥက္ကရာကိုကျွန်တော်တို့ခွင့်ပြုချက်တင်ခွင့်ပြုချက်အဲ့ဟိုစီမံချက်တင်ပါမယ်တင်ပိုင်းတင်ပြီးတော့ဒီရကြေးဥပဒေမူတွေယာနေတစ်ဆင့်ဆင်းရင်ပြင်းပြီးတော့ဖွင့်လှစ်မဲ့နေရာတွေဘာတွေကိုလဲကျွန်တော်တို့ဟိုရကြေးဥပဒေမူတွေကိုလဲပြောကြားပေးပါမယ်ဇေယသီရီမျိုးနဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဘူတူတာရရှိစေရန်အွန်လိုင်းမှာတစ်ဆင့်အသိပညာပေးအစီအစဉ်များကိုရိုက်ကူးထုတ်လွှင့်ပေးလျက်ရှိရာယနေ့ရိုက်ကူးထုတ်လွှင့်သည့်လူငယ်နှင့်အကစားအသိပညာပေးတော်ရှိုးကိုဇေယသီရီမျိုးနယ်ပြည်သူ့စာကြည့်တိုင်း Facebook Page တွင်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့ဇေယသီရီမျိုးနယ်ပြန်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်။